Donna and San Legionary, Sanford MMA go, Ian the Chinga, Combat Glalu, Ludi Nadalo, have not 365 Sudile Kowo Kejaware. Tuba MMA Jingo, Florida Mashire, Defi Bima Chesai Kevare. Combat Glago, Matau Sakonakune Ma, Henry Hune, Great Jonoga Titan Kejabi, Kaba Gonzo MMA Generate Gat Kupie, Tinsha Lagevare. Matau Sagogune Maro, Sanford Hegane, Sonza Yashi Kebi, Sanford MMA ဖြစ်နာမည်ကြီးလာခဲ့ပါတယ်။ Henry ဟိုအနေနဲ့ Sanford MMA ကသူ့အတွက်ပထမဆုံးတော့မဟုတ်ပါဘူး။2011ခုနှစ်မှာ Brazilian မှာနီးပြခဲ့ဘူးတဲ့နီးပြတယောက်လည်းဖြစ်ပါတယ်။အခုချိန်မှာတော့ကျွန်တော်တို့အားလုံးသိရှိထားတဲ့ Sanford MMA ဟာနာမည်ပြောင်းလဲဖို့အကြောင်းဖန်လာခဲ့ပြီပဲဖြစ်ပါတယ်။ Eaglet ချိုရီကုမ္ပဏီကနေပြီး Sanford MMA ကိုစပွန်ဆာတွေများစွာပေးထားခဲ့ပြီဖြစ်တယ်လို့အကြခင် Main Sponsor ဖြစ်လာတော့မှာပါ။ဒါဆိုစံဖို့ဟဲကစာချုပ်မချုပ်ဆိုတော့တာလားတော့မဟုတ်ပါဘူးသူအနေနဲ့ကိုစပွန်ဆာဖြစ်ဆက်လက်ပြီးလက်တွဲသွားမှာပဲဖြစ်ပါတယ်နီးပြချုပ်ကြီးဟင်နရီဟုကိုတိုင်ကလည်းအဆိုပါနာမည်ပြောင်းမှုကိစ္စကိုအတည်ပြုထားခဲ့ပြီးအင်္ဂလိပ် MMA ဖြစ်ထင်ရှားလာဖို့ရှိနေပါတယ်နာမည်ပြောင်းနေပေမဲ့ကုတလောကြဆင်းလာနေတဲ့စွမ်းဆောင်ရည်ခေါင်းတွေမပြတ်သားနိုင်တဲ့လေဂျင်သမားဖိုက်တာတွေအတွက်ပုံမကောင်းမအောင်ပြောင်းလဲဖို့တော့လိုအပ်နေပါတယ်စပွန်ဆာတွေပုံမရရှိလာဖို့ရှိနေတဲ့အတွက်လေဂျင်ရဲ့အားကစားပစ္စည်းတွေကိုအစစ်မြင့်တင်နိုင်ဖို့တော့ရှိနေပါတယ်ဒီလိုသာဆိုရင်ကျွန်တော်တို့မျှော်လင့်ထားသလိုအောင်လားတရာစွမ်းဆောင်ရည်ကောင်းတွေပုံမမြင့်တက်လာဖို့ရှိနေပါတယ်ဖူတလော1ချန်ပီယံရှစ်ရဲ့ MMA လောကမှာဗိုင်းနီယာဒီရိုက်တာကိုအထင်ကြီးသူတွေများပြားလာပါပြီဒါ့အပြင် 1 ချန်ပီယံရှစ်ကလည်းအဆိုပါ 2 ဒီဗီရှင်းချန်ပီယံကိုဝယ်ရီမကြာခဏစီစဉ်ပေးနေတာကပိုပြီးမျက်နှာသာပေးနေတယ်ဆိုတာတီတာလာပါတယ်အန်ဂျလာလီရဲ့အမျိုးတော်ဆက်သူ Lightweight Champion Christian Lee ကရိုင်းနီယာဒူရိုက်တာကို Middleweight ထဲမှာအကောင်းဆုံး Fighter တစ်ယောက်လို့ဆိုပြီးချီးမွမ်းပြောဆိုထားပါတယ်သူကိုရှင်ပြိုင်နိုင်တဲ့သူတွေတဲ့ကအောင်လာနဲ့ဘေးတက်ပဲရှိပြီးအောင်လာနေနဲ့မထင်မပဲရှုံးနိမ့်ခဲ့ရလို့ Champion စုတွေလက်လွတ်ခဲ့ရပေမဲ့အောင်လာကိုနိုင်ရပြီး Champion စင်ကိုခွင့်ရခဲ့တဲ့ဘေးတက်ပွဲကိုစောင့်ကြည့်ရဖို့တော့ရှိနေပါတယ်အောင်လာအန်ဆန်းကလည်းမကြခင်ရိုင်းနီယာဒူရိုက်တာရောဘေးတက်နဲ့ပါWhite Championship ကပွဲတဲပေးပြခဲ့ရင်မကြေပွဲနှွဲကျင်သေးတဲ့အကြောင်းပြောကြားထားပါဗျ။အမှန်တိုင်းဝင်ခံရရင်မြန်မာပြည်သက်တယောက်အနေနဲ့အောင်လာကို Champion စင်ကိုသူဖြစ်တော့ပြန်လည်မြင်တွေ့ကြမှာတည်တယ်။သူအနေနဲ့အကောင်းဆုံးကြိုးစားပြင်ဆင်နေတာတွေ့ရလို့မျှော်လင့်ချက်တွေပြန်လည်ရှင်သန်လာဖို့တော့မျှော်လင့်ရပါတယ်။ကိုဗစ်ကူးစက်ခံရပြီးနောက်ပိုင်းကြံ့ခိုင်မှုရောကြသွားခဲ့ရတာသိမကောင်းစရာဖြစ်ပေမဲ့အနိုင်ရှုံးဆိုတာထက်အောင်လာရဲ့ပွဲစဉ်တွေပြန်လည်ရောက်ရှိလာဖို့မျော်လင့်နေကြတဲ့ပြည်သက်တွေအတွက်အောင်လာတယောက်နိုင်ပွဲတွေနဲ့ပြန်လာနိုင်မှုတော့မျော်လင့်မိပါတယ်နောက်ထပ်သတင်းသဘောက်ကိုတင်ဆက်ပေးရမယ်ဆိုရင် MMA ရဲ့ဘယင်မအန်ဂျလာလီကိုစတန်ကမကြေဝဲထိုးသက်ခြင်းတဲ့အကြောင်းပြောကြားထားပါတယ်ပထမတစ်ကြိမ်တွေ့ဆုံမှုမှာဝေထိုင်းနဲ့ကေပေါင်စင်အာသန်နဲ့စတန်ရဲ့အန်ဖိုက်ချီကန်ချက်တွေကြောင့်အန်ဂျလာလီတယောက်အတော်လေးထိနာခဲ့ရပါတယ်ပထမချိန်နဲ့တည်းပွဲပြီးသွားပြီးထင်ခဲ့ရပေမဲ့အန်ဂျလာလီကသူ့ရဲ့မာကုံနဲ့အတွေ့အကြုံကောင်းတွေကြောင့်အကောင်းဆုံးပြန်လာနိုင်ခဲ့ပါတယ်နောက်ဆုံးမှာတော့စတန်တယောက်အန်ဂျလာလီရဲ့ချုပ်ကွက်တွေအောက်မှာအရှုံးပေးခဲ့ရပါတယ်ပထမအကြိမ်ရှုံးနိမ့်ခဲ့ပေမဲ့ဒီတစ်ကြိမ်မကြေဝဲပြန်ထိုးခွင့်ရရင်တော့အကောင်းဆုံးကြိုးစားပြီးအနိုင်ရအောင်ကစားသွားမယ့်အကြောင်းကိုစတန်ကပြောကြားခဲ့ပါတယ်အန်ဂျလာလီရဲ့အားနည်းချက်အားသာချက်တို့ကိုပထမတစ်ကြိမ်ကစားပြီးကတည်းကတေချာသိရှိသွားပြီးဖြစ်ကြောင်းလည်းထက်လောင်းပြောကြားထားပါတယ် MMA ပွဲကောင်းတွေတိုက်နှစ်သက်တဲ့ပရိသတ်တွေအနေနဲ့ရင်ထံပြီးပွဲရသပြီးပေးစွမ်းနိုင်မယ်ဘယ်လိုပွဲမျိုးမဆိုအားပေးဖို့အစဉ်သင့်ပါပဲလို့ပြောကြရင်ကျွန်တော်တို့ရဲ့အစီအစဉ်လေးကိုဒီနေရာမှာပဲရန်နာလိုက်ပါသေးဗျာကြည့်ရှုနားဆင်ခဲ့တဲ့အတွက်အားလုံးပဲကျန်းမာချမ်းသာကြပါသေးဗျာကျွန်တော်ကတော့ Night Story Entertainment ရဲ့ပင်နိုင်တင်ဆက်သူရဲကိုပါ